လံကိုတို့ထားဓာကိုတုံငင်ဒုဝင်ဒုထွက်ဒုတက်ဒုခွာစစ်ပညာကိုကြည်စွာတက်မြောက်ကျွမ်းကျင်လေပြည်သူနှလုံးမသိမ့်ကျုံသောပြည်သူခွန်အားမကူစားသောဓာသွားကြိုးကြည်လှန်သွားခွေအံ့ဆရာကြီးဦးအောင်တဲ့ကိုတောင်နေမျိုးတောင်မြင်ရမှာနေတဲ့တဲ့သခင်ကြီးမောင်နဲ့ဒေါ်ရွှေကျင်တို့ကမွေးဖွားခဲ့တာဖြစ်ပါတယ်1928ခုနှစ်ဧပြီလ18ရက်နေ့မှာမွေးဖွားခဲ့ပြီးသားသမီး3ယောက်ထဲမှာအကြီးဆုံးသားလည်းဖြစ်ပါတယ်။ဆရာကြီးဦးအောင်တရားမတည်ဆုံးမိခြင်းသည့်စံကြောင်းမြင်တဲ့တန်တရာရက်ကမှနေထိုင်သွားခဲ့ပါတယ်။အသက်5နှစ်သားရွယ်မှာတောင်မြင်ရရှိဆရာကြီးဦးသာရွန်ဆန်ရဲ့မူလရန်းကျောင်းမှာစတင်ပညာသင်ကြခဲ့ပြီးသရုပ်ထရံအောင်မြင်ချိန်မှာတောင်နှင်းမြို့မိုးထီမြမထဏန်းကျောင်းတွင်အလယ်အပညာကိုဆက်လက်သင်ကြခဲ့ပါတယ်။1938ခုနှစ်အထမတန်းတက်ရောက်နေချိန်မှာတော့ကျောင်းသားသမီးနဲ့ကြုံခဲ့ပြီး၎င်းနှစ်မှာပဲမိခင်ဖြစ်သူဒေါ်ရွှေကျင်ကွယ်လွန်သွားခဲ့ပါတယ်။ဆရာကြီးဟာစာပတ်ချင်းအရသာထဲမှာ၈နှစ်သားအရွယ်လေးကမွေးလျော်ခဲ့ပြီး1958ခုနှစ်မှာရန်ကုန်တက္ကသိုလ်ဆက်လက်တက်ရောက်ခဲ့ပြီး1960မှာဝေစာတန်းကိုမြန်မာဘာသာစကားနဲ့အနုစာပေအင်္ဂလိပ်ဘာသာစကားနဲ့အနုစာပေဒသနိကဗေဒဘာသာတွေဖြင့်အောင်မြင်ခဲ့ပါတယ်။1989ခုနှစ်နောက်ပိုင်းအလွတ်နည်းပြတင်တယ်မှာမြန်မာစာတင်ပြီးချင်းစာပေရေးသားခြင်းတို့ပြင်အတံမွေးအကြောင်းပြုခဲ့ပါရယ်။ဒါပြင်အခါအားလျော်စွာစာပေဟောပြောခြင်းရေးသူဖတ်သူဆွေးနွေးပွဲများတွင်ပါဝင်ဆွေးနွေးခြင်းစာပေဝေဖန်ရေးဆောင်များများရေးသားခြင်းလူငယ်များအတွက်စာဖတ်သင်ရေးကြီးမှုထွန်းကားဖွံ့ဖြိုးရေးအတွက်စာရေးသားဟောပြောခြင်းပညာရေးဆိုင်ရာကျင့်ဝတ်ဆိုင်ရာယဉ်ကျေးမှုဆိုင်ရာတုဒ္ဒရတစာပေများရေးသားခဲ့ပြီးယနေ့တိုင်လူငယ်များနဲ့ပြစ်ဆုံးပန်းနဲ့အနာဂတ်ဘဝများကိုယ်ရည်ကိုယ်သွေးတောက်ပြောင်စိမ့်လန်းရေးအတွက်စာပေရေးသားဟောပြောခြင်းဖြင့်စာပေအနုပညာထဲမှာဘဝကိုမြုပ်နှံကစာကောင်းပေကောင်းများကိုစာဖတ်သူများအတွက်ရည်ရွယ်ပြီးမျှဝေရေးသားခဲ့သူလည်းဖြစ်ပါရယ်မျိုးဆက်တဲ့လူငယ်တွေလည်းစာကောင်းပင်မွန်ရေးသားရနေအော်တိုဘာလ25ရက်နေ့နနက်စင်တိုင်းခါမှာရန်ကုန်မြို့အာရှတဝင်းစိတ်မောင်းခွင်လွန်သွားခဲ့ပါတယ်။ခွင်လွန်ချိန်မှာတော့အသက်88နှစ်ရှိပြီဖြစ်ပါတယ်။ဒီကိမာဆိုရင်လေဆရာကြီးရဲ့နောက်ဆုံးခေတ်ကိုမိသားစုများတပည့်သားချင်းများစာပေမျိုးဆက်တဲ့လူငယ်များစာပေကိုချစ်မြတ်နိုးကြသူများလည်းလိုက်ပါပို့ဆောင်ကာဝရပြုနှုတ်ဆက်ကြအောင်လေအခုလိုပဲမြင်တွေ့ရပါတယ်ဆရာပြောကြတာဆရာကကျောင်းဆရာကောင်းတယောက်ဖြစ်တယ်လို့စာပေရေးသားမှလည်းအမှန်တက်မြင့်တဲ့အမှန်တန်အတွေ့အမြင်ကျေပြန့်တဲ့ဆရာတယောက်လို့ဆရာဒီလိုပဲသဘောထားမိပါတယ်ဆရာနဲ့အတူဟောပြောဖို့တွေလိုက်ခူးတဲ့နေရာမှာဆရာကလူငယ်တွေအတွက်ရှေ့ကိုဆရာနှစ်20လောက်ပြေးပြီးဟောခဲ့တာဆရာတို့ကောင်းကောင်းသိပါလူငယ်တွေနှစ်ပေါင်း20 30လောက်ကဟောခဲ့တာဒီနေ့လူငယ်တွေအတွက်ဆရာဒီသူ့ခေါင်းထဲမှာဒါပဲရှိခဲ့တယ်သူ့ရဲ့အဓိကချက်ကတော့လူငယ်တွေအတွက်မျိုးဆက်တုတ်တဲ့ဟုတ်ဆိုပြီးတော့အဲ့လိုဆရာအရေးသားတွေဟာလူငယ်တွေပေါ်ဆောင်ပေးတယ်လူငယ်တွေဘာသာရေးကန့်ဆိုင်ဖို့လူငယ်တွေရည်ချေးဖို့လူငယ်တွေအသိဉာဏ်တိုးဖို့ဆရာတခုပြောဘူးတယ်ဘာလဲဆိုတော့သားသမီးဟာမိဘနဲ့မြင်ရမယ်တဲ့မိဘကဆယ်တန်းအောင်တယ်သားသမီးက9တန်းပဲအောင်တယ်မိကြီးကတော့တန်းမအောင်မှာပေါ့ဟုတ်တယ်သားသမီးဆယ်တန်းအောင်ရင်အဖေကဆယ်တန်းအောင်ရင်သားသမီးကဘွဲ့ရမယ်သူသားသမီးကဟာလေဒီနေ့မြင်နေဘွဲ့ရမယ်ဆိုဆရာအဲ့လို generation ရဲ့ပေါ်လေးကိုမြင့်တက်မှုဆရာတော်တော်လေးဇောင်းပြပြီးတော့ပြောခဲ့ပူပါလေသမီးဘာကြည့်ဘာသိတယ်ရင်ပြောဆရာဆုံးနေကြတော့အဲ့ဒီနေ့ပဲဆရာတို့ချက်ချင်းပြေးပြီးတော့ဆရာရှိရောက်သွားပါတယ်အဲ့ဒီညနေရပဲနော်ဟိုအသက်ရွယ်အပြင်တော့ဆရာအတက်ကြီးရောက်သွားပြီသို့တော်လေဆရာနေဦးမယ်ဆိုရင်တော့ဆရာစီကအများကြီးစာကောင်းပင်ကောင်းလေးတွေတွေ့ရအောင်မယ်လို့ဆရာအဲ့လိုပဲထင်ပေးပါသမီးနောက်ဆုံးဆရာနဲ့တွေ့တာကတော့နောက်ဆုံးအမေထွားပဲစီတာမှာဆရာကြီးကိုကတော့ကျင်လုံးလို့ပေါ့နော်ကတော့ကျင်လုံးလို့အဲ့ဒါဆရာကြီးကိုဖိတ်ပြီးတော့ဆရာကြီးဆရာဆယ်ယောက်ထဲမှာဆရာကြီးကိုနောက်ဆုံးဆရာကြီးမဆုံးခင်ပေါ့နော်အဲ့ဒီမေထွားပဲစီတာမှာနောက်ဆုံးအချိန်ဆရာကြီးကိုကတော့လိုက်ရပါတယ်ဟောဆရာကြီးကတော့အရန်ဟွာပြပါတယ်ဟိုလူငယ်တွေအတွက်တော့အများဆုံးအဓိကထားရေးတာပေါ့နော်ရေးပြီးမှဆရာကြီးရဲ့စာတွေကအရန်ဟွာပြပါတယ်အရန်ထက်မြက်တယ်အရန်ဆူရှားတယ်ပေါ့နော်အရန်လူငယ်တွေအတွက်အပြင်တကယ်စာရေးစာလုံးမဲ့ပုဂ္ဂိုလ်တွေနောက်ဒီနိုင်ငံကိုတိုင်းပြည်နဲ့လူမျိုးတွေချစ်ဖို့အတွက်အများကြီးဆရာကြီးပြောခဲ့ရေးခဲ့တာလည်းအများကြီးပါဗျာ DSA ပတ်စဉ်71ကပါ16နှစ်သားကနေအသက်20အထိဆရာကြီးနဲ့၄နှစ်လုံးစာပေတင်ကြားခဲ့တဲ့သူဖြစ်ပါတယ်တိုင်းပြည်စားနိုင်မှုအတွက်ကို
မင်းတို့လက်ထဲကိုစွန့်ဖို့တာဝန်ရောက်လာပြီလို့ဆရာကြီးပြောခဲ့ပါတယ်ဒါကတော့ဘူးတို့အမှတ်တရပါပဲအဲဒီလိုပါပဲဆက်လက်ပြီးတဲ့အခါကြောက်လို့ရှိရင်စင်ငယ်စင်ငယ်ဆရာကြီးမှာတဲ့အတိုင်းပဲတက်နိုင်သမျှမိဘပြည်သူတွေစားဖို့ပြုဖို့အတွက်ဆက်ပြီးတဲ့အခါကြောက်လို့ရှိရင်စွန့်နေရအောင်ပါပဲဒီစကားကိုအမြဲတမ်းမှတ်သားထားပါတယ်ကျွန်တော်တို့ဟာအပတ်စဉ်7စစ်တပ်ကလူအပတ်စဉ်7တင်နန်းကိုကျွန်တော်တို့1965ကနေ69အထိနေတဲ့တစ်လျှောက်လုံးမှာဆရာကြီးဦးအောင်တင်းဟာကျွန်တော်ဆရာရင်းအဖြစ်ကျွန်တော်စတင်ပြီးကျွန်တော်16နှစ်ကျော်နဲ့အသက်20ကျော်မှာတွေ့ရတဲ့လေဦးဆရာကြီးပါပဲအဲ့တော့ဆရာကြီးကကျွန်တော်တို့ရဲ့ဟို၄နှစ်တာတက်တာရော၄နှစ်တာပြီးတဲ့နောက်ပိုင်းမှာလည်းပဲကျွန်တော်တို့ရဲ့ဆရာပဲဖြစ်ပါတယ်အများအားကျွန်တော်တို့သူ့ရဲ့တပည့်များကိုလမ်းညွန်သွင်းသည့်ရှိပါတယ်လူငယ်တွေတွေ့တဲ့စာတွေအများကြီးရေးတယ်ဟောပြောဝေးတွေဆိုရင်ကျွန်တော်ထင်တယ်ဒီနေ့တိုင်းမကောင်းတဲ့အချိန်ကစပြီးနှစ်တိုင်းနှစ်တိုင်းစာပေဟောပြောတိုင်းကိုဆရာကြီးကကြွားပါတယ်ခလေးတွေမင်းတို့ရဲ့နိုင်ငံတိုးတက်ဖို့မင်းတို့ရဲ့တိုးတက်ဖို့ဆိုတာမင်းတို့အဖေတဲ့မင်းတို့သာအောင်ကြိုးစားရမှာပဲမင်းတို့အဖေတဲ့သာရင်မင်းတို့အဖေတဲ့ဝင်ငွေရအောင်လုပ်နိုင်ရင်မင်းတို့အတွက်ဝင်ငွေတိုးသလိုပဲနိုင်ငံအတွက်တိုးတက်ရဖြစ်တယ်ဒါလွယ်လွယ်ကူကူလေးပါပဲဆရာကြီးစဉ်းစားတာကျွန်တော်တို့အဲ့ဒီလိုမစဉ်းစားနိုင်ပါဘူး GDP တက်တယ်ဆိုတာကိုကျွန်တော်တို့ဟာဟိုဟာထုတ်မယ်ကုန်ထုတ်မယ်ဒီထုတ်မယ်ပဲဆရာကြီးပြောတဲ့အခါမှာရှင်းပါတယ်ဆရာက GDP တက်တယ်ဆိုတာကို့အဖေတဲ့ကိုသာအောင်ကြိုးစားတာပဲကွာဒီလိုကျွန်တော်ပြောသွားတဲ့ဆရာကြီးဖြစ်ပါတယ်လူငယ်တွေအတွက်လည်းဆုံဆုံသလိုပဲကျွန်တော်စာပေလူသားတွေအတွက်လည်းဆုံဆုံပါတယ်ကျွန်တော်တို့တပည့်တွေပဲအတွက်လည်းဆုံဆုံတယ်လို့ပဲကျွန်တော်ဒီဆရာကြီးရဲ့ဒီနိုင်မှာကျွန်တော်ပြောလို့ပါတယ်ဗျာကျေးဇူးတင်ပါတယ်ဆရာကြီးကိုရင်တော်ကြီးဟာမြမစာပေနဲ့မျိုးဆက်သက်လူငယ်များအတွက်အဖိုးမဖြစ်နိုင်တဲ့ကြီးမားတဲ့ဆုံးရှုံးမှုတစ်ရပ်ပဲဖြစ်ပါတယ်ဆလဘီစာပေညီကူများဖြစ်ကြတဲ့ဆရာလိန်သာဆော့ချစ်ဆရာဖေမင်းဆရာချုံညူဆရာအော်ပီဂျင်နဲ့အခြားစာပေညီကူများမှလည်းဆရာကြီးကိုအခုလိုမျိုးအမှတ်တရစကားများပြောကြခဲ့ပါရယ်။ဆရာရွေးမယ်တဲ့ဒီလိုကံဘူးထားတဲ့ဆရာကြီးကတော့ဆရာကြီးစာရေးဆရာတဝူနေတဲ့ဆိုဒီမှာမှဟောပြောမှာအဲသူတို့ကြောင့်ရောက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အဲ့ဒီဟာဒီလည်းပဲကျန်တဲ့ပုဂ္ဂိုလ်များတူပါလမ်းပြတကယ်လို့ဖြစ်တဲ့နောက်ဆုံးကျွန်တော်သူ့ကိုဂုဏ်ပြုချင်တာကခုနဆရာပြင်းပြောတဲ့အချိန်မှာပါတော့ပြပါမယ်မယုံကြည်တာမလို့ဖဲနဲ့ယုံကြည်တာလို့ပြောပြီးဆိုတော့အများရှားပါတယ်တက်တာစာပေစုပြည့်တယ်ဆိုတော့တင်းတင်းလွှဲလိုက်တာဟုတ်ပါတယ်မင်းတရားစဉ်းစားကြည့်ဘာလို့လဲဆိုတော့ဒီစုရပြီလို့ရှိရင်လူတရားမကြခင်မာလကီးရသွားတာပဲငါလည်းမကြခင်သွားမှာပဲအဲ့ဒီစကားကိုကျွန်တော်အခုဆရာကိုတွေ့တဲ့အချိန်မှာအမှန်တကယ်ကျွေးသွားတယ်ကျွန်တော်ခံစားရပါတယ်ဒီဆိုင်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 ကြည့်တဲ့အချိန်မှာတော့ဒီလူတို့ရဲ့ကျွန်တော်တို့ပဲပါတယ်ဒါတော့ဘုသူ့လောကကိုစမ်းသစ်စီတယ်လို့ပြောလို့ရပါတယ်ဘုသူ့လိုရေးတဲ့သူတွေကဆရာဝေဖန်ရေးကိုလေးလေးစားစားနဲ့အဲ့ဒီဝေဖန်တာနဲ့အညီစာကောင်းပေမဘုသူ့ကောင်းဘုသူ့မှုန်ဖြစ်အောင်စူးစမ်းကြတာတွေ့ရပါနောက်တစ်ခုကျွန်တော်တို့စာရေးဆရာတွေနေနေဆိုရင်တော့ဆရာနဲ့စာပေဟောပြောဝက်တွေတူသွားတဲ့ခါမှာဆရာအင်မတန်စာပေနဲ့ပတ်သက်ပြီးတော့အဟောပြောကောင်းတဲ့လူဖြစ်ပါတယ်ဆရာကိုစံပြူရတယ်အတူယူရတယ်ဆရာစကားလုံးတွေကိုကျွန်တော်တို့ဆရာဆရာခွင့်တောင်းပြီးယူသုံးရတယ်အဲ့တော့စာရေးဆရာများအတွက်လည်းဆရာအားကြစရာအတူယူစရာစာရေးစရာတယောက်ဖြစ်ပါတယ်ရောမလို့အဲ့လိုစာပေပညာရှင်ကြီးတယောက်ဆုံးရှုံးသွားတာကျွန်တော်တို့စာရေးဆရာများစာပေလောကသားများနဲ့နိုင်ငံတော်အတွက်ဆုံးရှုံးခြင်းတစ်ခုပါလို့ပြောချင်ပါတယ်စာရေးရင်အင်မတန်အကြောင်းကျိုးညီညွတ်တဲ့ရှုထောင့်ကနေရေးတယ်အကြောင်းအရာတစ်ခုကိုသူစဉ်းစားပြီးတော့အဲ့ဒါကိုသူစိတ်ထဲသူကိုယ်တိုင်သူစိတ်ထဲမှာကျင့်ညက်ပြီးမှအဲ့ဒါကိုသူကစာဖြစ်ချရေးတယ်သူဆောင်မတွေသူဝေဖန်ချက်တွေကြည့်လိုက်ရင်ဒီအချက်ကအထင်သာပေါ်နေတယ်အဲ့တော့ PP ရောဆိုဘယ်တော့မှစာအုပ်ချရတဲ့ပုံကမဟုတ်ဘူးဒါတစ်ချက်နောက်ပြီးတော့သူဟာမြန်မာစာဆရာတယောက်ပြီးပြီမြန်မာစာကိုကိုနှက်ကလည်းဝါသနာပါတယ်စိတ်ဝင်စားလေ့လာတယ်မြန်မာစာကိုလည်းပို့ချခဲ့တဲ့ဆရာတယောက်နေနဲ့မြန်မာစာအင်မတန်နိုင်နေတယ်ကျွမ်းကျင်တယ်အဲ့တော့ဝေါ်ဟာရာတွေသုံးတာတွေအလင်္ကာတွေသုံးတာဥပမာဥပမေယတွေသုံးတာစသည်အဖြစ်အဲ့လိုနေရာတွေမှာဥအောင်တဲ့အင်မတန်ကျွမ်းကျင်တယ်အဲ့တော့အရေးသားနဲ့ပတ်သက်ရင်မြန်မာစာမြန်မာစကားကိုသူဟာကျွမ်းကျင်ကျင်အသုံးချနိုင်တဲ့ပုဂ္ဂိုလ်တယောက်ဆိုတွေ့ရတယ်နောက်တစ်ခါအ
အဟောပြောနဲ့ပတ်သက်တော့လေသူဟာစကလုံးနေသူ့မှာအများကြီးကျွဲဝါတယ်နောက်တစ်ခုကသူဟာကွက်စိတ်တွေတို့တချင်းတွေတို့ကြပြားတွေတို့အပြင်မှာစကပီတွေကိုပါသူကအလွတ်ရနေတဲ့သူတယောက်ဖြစ်တယ်အဲ့ဓာတွေကိုသူဟောတယ်ပြောတဲ့အထက်မှာသူကထက်ပြီးတော့ဓာတ်တွေသုံးလိုက်တဲ့အခါမှာအင်မတန်ကိုအဆင်ပြေတဲ့နားထောင်လို့ကောင်းတဲ့နော်တတ္တအဋ္ဌတံမိုးနှစ်ခုစလုံးရှိတဲ့ဟောပြောချက်တွေဖြစ်တို့တွေနားထောင်ရပါတယ်ဘလောက်သူ့အလုပ်သူလေးလေးစားစားလုပ်ပြီးတော့ဘလောက်လိမ္မာပန်းလိုက်တယ်လဲဘလောက်ဝေါ်ဟာရကျွဲတယ်လဲဘလောက်စေရနာအာကြီးတယ်လဲဆိုတာတွေ့ရပါလိမ့်မယ်အဲ့တော့ဥအောင်သင်းဟိုလေစာရီလဲဖတ်ပူးကြပါတယ်ဟောပြောချက်တွေနားထောင်ပူးကြပါတယ်သို့သောအဲ့ဒီပုံမှာအလေးနဲ့ထားပြီးတော့ထပ်သုံးသပ်မယ်ဆိုရင်တံမိုးကြီးပုံနေထပ်ပြီးထွက်လာပါလိမ့်မယ်ဆရာဥအောင်သင်းရေးသွားတဲ့စာအုပ်တွေဆရာဝန်သင်ဟောသွားတဲ့ဟောပြောချက်တွေတဲ့ကအဲ့ထက်ကနေပြီးတော့အကုန်မဟုတ်တော့အချို့ဝက်ကိုလိုက်နာကျင့်သုံးပြီးတော့နားထောင်နိုင်ရတယ်ဆိုရင်ဆုံးရှုံးမှုမဖြစ်ပါဘူးဥအောင်သင်ဟာနော်အသက်ကလည်းတော်တော်လေးကိုရပါပြီ60တွင်းဆိုတော့88ဆိုတော့သူလည်းအချိန်ပြည့်ကိုနေသွားတယ်ပေါ့နေသမျှအချိန်မှလည်းသူလူငယ်တွေလည်းအများကြီးသူဘဝကိုမြှုပ်နှံပြီးတော့နေသွားတယ်အဲ့ဒီစိတ်ဓာတ်ကြီးကိုလေးစားပါတယ်အကယ်၍သူသာနောက်ထပ်အသက်ရှင်ဦးမယ်ဆိုရင်ပြောရပါတယ်သူကလူငယ်တွေအတွက်အနာဂတ်အတွက်သူ့ဘဝသူအသုံးချသွားအောင်ပါပဲနော်သူဟာရုပ်အားဖြင့်သာသူဟာကွယ်လွန်သွားတယ်သူ့စိတ်ဓာတ်ကတော့အဲလူငယ်တွေအတွက်အနာဂတ်အတွက်သူအညွန့်တလူလူရှိတော့မယ်ဆိုတာလေးကိုအမှတ်တရပြောပါတယ်ပြည်ရခင်ဗျာပြည်သူတွေအတွက်ပေးဆက်မှုတွေနဲ့ရှင်တန်ခဲ့တဲ့ဆရာကြီးရဲ့ဘဝအတွက်ကျွန်တော်တို့များစွာကုန်မိပါတယ်ဘဝကိုရယူမှုနေနဲ့ဖြတ်တန်းနေကြတဲ့လူလောဘသမားတွေကတော့ကျွန်တော်တို့ပတ်ဝန်းကျင်မှာဒုနေတည်နေပါတိုင်းပြည်နယ်ပြည်သူတွေရှိကချစ်ချင်းမြတ်တာရဲ့သားယူခဲ့တဲ့ဆရာကြီးကိုတိုင်းပြည်နယ်ပြည်သူတွေရှိကရသမျှအကွင့်ယူသွားတဲ့သူတွေဆရာကြီးကိုအတူယူတင်တာတော့အမှန်ပါပဲ